ဇန်နဝါရီ29ရက်နေ့ကပြုလုပ်တဲ့52နှစ်မြောက်ပြည်တော်စုနှင့်အချိုကရင်ဒဝင်းပြိုင်ပွဲမှာခုလိုပြောဆိုလိုက်တာပါ။ကရင်ဒဝင်းဟာနိုင်ငံတော်အခမ်းအနားတွေကရင်နှစ်ကူးနဲ့အထိမ့်မှတ်ပွဲတွေမှာဖျော်ဖြေအနေနဲ့သာရှိနေတာပါ။ကရင်လူမျိုးရေးနေထိုင်တဲ့တိုင်းနယ်ပြည်နယ်တွေမှာကရင်ဒဝင်းအဖွဲ့တွေရှိပေမဲ့နိုင်ငံတော်အစင်းကရင်ဒဝင်းပြိုင်ပွဲဆိုတာမရှိသေးပါဘူး။ကရင်တိုင်းရင်းသားရေးရာဝန်ကြီးကပြည်တော်စုနှင့်အချိုကရင်ဒဝင်းပြိုင်ပွဲမှာဖျော်ဖြေရေးတွေမကပဲပြိုင်ပွဲအဆင့်ကြီးတက်လန်းနိုင်ဖို့ပြောဆိုလိုက်တာပါ။ No ဆိုရင်ဖျော်ဖြေရေးလို့ရှိပါတယ်။ပြိုင်ပွဲအဆင့်အခါမှမရှိရဘူး။လိုအပ်တာကိုရှိတယ်။ဟောပြန်ပြန်တော့တော့ဖြစ်နေတယ်တော့ပေါ့။ဒီကြောင်တော့ဘုံပဲလာတော့တာတာတော့မရှိဘူး။ဒီဒေတာရဲ့ No ဆိုတာပြိုင်ပွဲအဆင့်ဆိုတာရှိခဲ့တယ်ပေါ့။နောက်များမှာဆိုရှင်ဒီနေ့ဒီပါတယ်မှာကျင်းပါမယ်လာမယ့်52နှစ်မြောက်ပြည်တော်စုနှင့်ခန္ဓာမှာအခုပြိုင်ပွဲဝင်အဖွဲ့တွေကနေရွေးချယ်ပြီးတော့ဒုံရင်ဖြောပြမှုတွေလုပ်သွားမယ်လို့လည်းသူကပြောပါတယ်။ဘာလို့လို့ချင်လဲ။ Democracy ပေါ်လာတော့ Democracy ဖြစ်တယ်မှာ။ဆောင်းနိုင်ငံကြီးကျွန်တော်တိုင်းကအားပါပါဘူးပေါ့လေ။ဒီလိုပေါ်ခွင့်ရတယ်ကျွန်တော်တို့ဒီနေ့ဒုံရက်ပွဲမှာပြုလုပ်ပြီးတော့အောင်မြင်တဲ့ဒုံပွဲတာဒါမဲ့ဒီတော်ဆုံးရေပြေလုံးပါချင်းပါတယ်။ပါရတော့စုပေါင်းဖြောပြီးစင်မဲနိုင်အတွက်လည်းကျွန်တော်ကြည်ရတဲ့ကြောင့်လို့တေဘောရဲ့အခွင့်အရေးအားလုံးနဲ့သူကျေးဇူးတင်အကောင်းဆုံးဖြစ်အောင်လုပ်ဆောင်ပေးကြပါဦးကျွန်မအနေနဲ့ပြောကြားရင်းပြုလုပ်ပါမယ်။ဒီအကျိုးပြိုင်ပွဲကတော့ဒုံဖွဲ့ဆယ်ဖွဲ့ပါဝင်ရှင်းပြန်ခဲ့ပြီးတော့အဖွဲ့လိုက်စုတွေရွေးချယ်ပေးရတော့မှဖြစ်ပါတယ်။အခုပြိုင်ပွဲကိုရငိုင်းဒေသကြီးအစိုးရအဖွဲ့ကကြီးမှုပြီးတော့ပထမဆုံးချိန်ကျင်းပပြုလုပ်တာဖြစ်ပြီးတော့အစိုးရအဖွဲ့ဝင်တွေလွတ်တော်ဥက္ကဋ္ဌနဲ့တာဝန်ရှိသူတွေတက်ရောက်ခဲ့ကြပါတယ်။အနိုင်ရတဲ့အဖွဲ့တွေကိုအရေးသွင်းမြင့်ကရင်တုံးရင်အဖွဲ့တွေဖြစ်ဆက်လက်ပြုထောင်သွားမယ်လို့လည်းရင်ကျေးမှုအဖွဲ့တာဝန်ရှိသူတို့ကပြောပါတယ်။ကျွန်မအီမမမော်ပါရှင်။